chain le ko so ya ba de chan di khna chan so twa chain le ko na yi se ba so ne chain ma chan ba khan sa le so ro ho phaya thakin ne a yan we de taniya ka ni pi lo ma ni chain ne san da ne so de tabo myo chan khan sa ba de da mae no chan lo ta kae ta kae dan do di ni pyan pi lo ma jesus lo chuman sia ba le so yin chan lo phaya thakin ne ni ni da le ma ho bu We in the Alamaho Bene Piatakan, General Net to Mian and Shire, Emanila Piafi de Strago, John Piamiro, Saint Chemi Bare, so General Piatakan and Jesu, Chumana Kuchima, General Piatakan, Nogoborogo, Kan Yu Chen, John Sato Japo, John Peco Chimare, so General D. Saint Side, but not on the Babi to Batch on Saint Chenabare, the Majans, Akabaujan, Masabi, Creation. Oh, my baby. Creations are Panzinchen, no, Panzinchen. So Piatakin, Panzin, a John, General, Miaji Sinjin, Kavipede, Piatakin, Panzin, Piapede, General, a Yawsi Tangulatu, a Pondra Nangi, Panzin and Lupiore, a John Dinner, Junji, the Renature, Attachin, a Kama, John Ruriha, a Panzin, a Piatakin, a Pong, Norco, Poland, Sepu, and the Piatakin, Lurashi, as General, Sinjin Mushire. Now, Biro, the Panzin, Chimbira, come on corruption, so there, ya win lade, a Jasin, Chimpede, a bit ya win lade, come on Piatakin, a piece on it. Panzinchen ya jasen la bi ro de ke no phaya thakin ye alu ro ko ma ti ro bu phaya thakin ba phit chin le so ma ti nai naw ba ne no phaya thakin ko ye atat ta ka ne phe bi ro phaya thakin ta lin kaung de so de so ye pyo pan khin shi chin ka ne phe bi ro ko ko dai ko bwa ye phaya a phit ne khan yu bi ro chanar lo jasen twa de so chanar lo sin chin khe bi phit ba de ai jasen ne a ya ko phaya thakin ta ya de phaya phit de da chaung mo lo tu ba ta ya sin yin ne phaya thakin ye sin yin chin ko ne chanar lo Yaji, Jacket, Chipare, Piso, Nessin, Chen, no general, Ludari, Alum, to your Chichimeta, after Tukuran, not to get King Shook, Taro, the King Shook, say, look, you're my Lawa Kaima, they can be such in Yapi, seeing Chenko, Sonta City, so general, to Yabai. As long as Saint Jinke, and Rabira Kama, not general, confusion, Lavare, confusion, so I got up the no show trees, the ship, the Alatiasi, and Chintamu Pide, John Lurie, the Saint I, Piatakin. ดูโลกมันตีเดเนาะพยาธิคินตาเนี่ยกองชินโซชินเครชไนเนี่ยพยาธิคินของเพจเนี่ยเราดีอ่ะก็เนี่ยกูแลนชาได้คํานี้ปัญญาดิอติเตียได้อัญญาจิโตลาได้ตลอดเลยบลาไปโตแตโตแตโตแตลาเลเลเนาะพยาธิคินเนี่ยที่พยาธิคินยิ้มเป่ชินพยาธิคินอะไรก็ยิ้มสั่นชิ่มแม็กก็ไปตั้วได้ฉันเราตุ้ยแค่เลยคอนฟิวชั่นจองเราซินยิ้มแค่ไปผิดเลยบีได้คําพยาธิคินอ่ะดูรีเยซินชินดูรีเยปิญซินชินดูรีเยจูซาชินดูรีเยอติปัญญาอัตปัญญาฤกูตัว ไปบิรตุโกไรตุยเอเจนซีโกนอะกาวเทพอพอตุโกไรตุยเอเจนซีโกปี้ส่งเสบตุโกไรตุยเอลูโรโกปี้ส่งเสบเวนตุยเอซีมันเกนลุบอเนาะจารย์เราเปียวเลยอย่าบาดิสมันซาเกเรอับราฮัมโกพยาธิคินยาตุยเอมโยตาปอพอชินเฮกันเนี่ยยุยโนบิรมายุยเชบิรมาดิตุยเอเจนซีโกซาเตนบิรมาอะกาวเทพอเคเรซอจารย์เราตุยอะเรดาพยาธิคินเยจารย์เราลุซองเน ဒီလောက်ဆောင်ချက်ဖြစ်တယ်ဆိုကျွန်တော်တွေ့ရပါတယ်သူရွေးချင်တဲ့သူသူရွေးချင်ဖြစ်တယ်အဲ့ဒါကစကျွန်တော်အိုက်ဇက်ကြောင့်ကျွန်တော်ဆင်ချင်ပါတယ်အိုက်ဇက်ကပလိုလူမျိုးလဲเนาะသူကမျိုးစစ်ကျေရသူဖြစ်ကြောင့်ကျွန်တော်အများကြီးဆင်ချင်ခဲ့ဖြစ်တယ်အဲ့ဒါပြီးတဲ့အခါမှာအိုက်ဇက်ရဲ့သားเนาะဒီဂနိဒီတကွာဆင်ချင်ဖို့ကျွန်တော်အားလုံးဖိတ်ခေါ်ချင်တာကတော့ဒီယာကုပ်ဖြစ်ပ
Sunday school tech pure to the left town, Malo, Jamaica, Matron, Sunday school tech pure to the Amyaji, Natron Shijabare, so Yako Jantra, Amyaji Jabu Jare. So Dinema, Yako Ye, no, the Goye Yazu and Kurajan Amyaji Mapura Bene, so to the Pidine Yako, Tatana Pata, Biroma, to the Chenna Chaliko, but no, to do a Sinchin Biro, a Yasi Tantra to get, no, Tatama Piakin, Baton Tinchin, the Lemba, Popia, Chin, the Lesser Lio, no. အစင်ချင်းကြောက်ပေါ်ကျွန်တော်ဖိတ်ခေါ်ချင်ပါတယ်အဲ့ဒီအချက်နှစ်ချက်လေးပါလဲဆိုရင်ပထမအချက်ကဘုရားသခင်ရှိကြောင်းကိုသိမြင်ခြင်းတော့ကျွန်တော်ခေါင်းစဉ်တက်ပါတယ်ကျွန်တော်မြင်ပြောနေသလိုအချက်နှစ်ချက်လို့ပြောရဲခါမှာဒီအချက်နှစ်ချက်ပဲရှိရာမဟုတ်ပါဘူးကျွန်တော်တို့စင်ချင်းနဲ့နားထောင်နေတဲ့ဘုရားသခင်ကျွန်တော်တို့အရောက်စံကိုတာ၍ဖွင့်ပြတော့အရာများအတွက်ကျွန်တော်တို့တကယ်ကျွန်တော်တို့
So di nakku chuan bayao che kan thale soe kabao chan khan chi 28 ange 30 ka ni 22 ko mo phaya thakin shi chang ti min chin twa chuan a da de ko che kan thare pi de kan phaya thakin nin twei song chin no phaya thakin nin twei chin soe a chak ko ro kabao chan khan chi 32 ange 23 ka ni pi lo ma 32 ko chuan a che kan pi lo ma chuan kaung nout tha ba de soe chuan pyo chin ne so ro prathama che no di phaya thakin shi chang no ဘုရားသခင်ရှိကြောင်းသိမြင်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အချက်လေးပေါ့နော်ချက်၃ချက်ကျွန်တော်ထပ်ခွဲထားတယ်အဲ့ဒီထဲမှာပထမချက်ကတော့ဗာလဲဆိုလို့ရှိရင်ဗျာဒိတော်မြင်ခြင်းဗျာဒိတော်မြင်ခြင်းဆိုတာကတော့ဒီကျမ်းစာလေးကျွန်တော်ဒီတစ်ခါဖတ်ရအောင်ကပောက်ချက်28အပိုင်ငယ်ဆက်နှစ်မှာဖြစ်ပါတယ်မြေကြီးပေါ်၌လေကားထောင်လျက်အဖျားသည်မိုးကောင်းကင်တိုင်အောင်မိဤဘုရားသခင်ကောင်းကင်တမန်
tu toai ne tu aku thang ne thop pye yin ne taniya a yak ma tu tiao the no taniya yak ma khuna chon so khe tachin lo gao on le chao chao khe o gao on lo bi lo tu ait de kha ma tu aim mat mat de aim mat the ma di no di khle ga chi o tui bi lo di phya thian gao khe di ma chan tat lat sin lat phit ne ja tu tui le so chon tui ya so di nya le ne patat pye chon ba o sin chin chin de le so yin di din chon re atat da ma ya kou lo ba be ya kou so ra ga tu nge sen gre ga ape ne chi la de So the general the Chong Gong Biro Sina line, Chong Gong Biro Sinchen line, Yako, to Ningre, to Ame, the Tontin Chen, to Me, Piopia Chen, to Mina Gilare, to Peter Kama, to Mea, the Truth Niakum, Mwaki, Magrewa, a Gili, a Nietam, John Kanyale, Mr. Zagal, Jara to Pete. So Eddie Yari Poma to Amyaji influence she, Pong Yabare. So to say to Male, not a Queen Yan Yatra, to go. เอตอฉันกะนี่ภิรมะตาอุอยาโกตูแห่ผะภิรมะตูอยู่เลยสอแล้วจรเราตุยอ่ะสอแล้วทีนี้จรเราเนี่ยอัตตะมาแล้วจรเปลี่ยนสร้างจริงจรเราเนี่ยยากုတ်ดิโลเว้จรเราโลชินเนี่ยอยาด้วยจรเราจรนี้မျိုးสုံเนี่ยจรเราสร้างภิรนี้မျိုးสုံเนี่ยจรเราอติเดอยาดิเนี่ยตะคาตะคาจรเราอัจจักกันภิรเราแล้วก็ตะคาตะคาจรไอ้ไม่โลชินะไม่ยายอ๋อจรอยู่เลยชื่อจาบาอยู่เลยชื่อภิรจรกุบวะกูกูหันกูรันลุเดอัตตะမျိုးจรเราตุยอ่ะบา ခုနကျွန်တော်ပြောသလိုကျွန်တော်ဘုရားမှာဘုရားသခင်ကဒါကောင်းတာဒါမကောင်းဘူးဆိုရင်ဘုရားသခင်ပြင်ဆင်ပုံမှာယက်တီပြီးတော့အသက်ရှင်ရမယ်အစားရတယ်ကိုရောကိုရောမလိုဘူးเนาะဘုရားသခင်မလိုဘူးကျွန်တော်ဘာသာကျွန်တော်ဘယ်ဟာကောင်းတယ်ဘယ်ဟာမကောင်းဘူးလဲဆိုတော့ကျွန်တော်ကရွေးချယ်မယ်ကျွန်တော်ဘာသာကျွန်တော်တက်တာအတွက်ကျွန်တော်ပြင်ဆင်မယ်ဆိုတော့လမ်းနဲ့ကျွန်တော်ကိုနီးကိုဟန်နဲ့ကျွန်တော
ီးတော့ဘုရားခင်အကြံစီနဲ့ပတ်သက်ပြီးတော့သူဘယ်လောက်ထိသိထားမလဲဆိုတော့ကျွန်တော်တို့စံစာတွေမှာတော့ကျွန်တော်မတွေ့ရပါဘူးကျွန်တော်ဒီနေရာမှာကြည့်လိုက်မယ်ဆိုရင်တနည်းအားဖြင့်သူဟာပထမအဆုံးဘုရားခင်နဲ့ပတ်သက်ပြီးတော့ဘုရားခင်အကြံစီနဲ့ပတ်သက်ပြီးတော့ဘုရားခင်ဖွင့်ပြခြင်းကိုခံရတဲ့ moment ဖြစ်တယ်လို့ကျွန်တော်ပြောလို့ရပါတယ်ဆိုတော့ကျွန်တော်ဗျာဒိတ်ပေးခြင်းဘုရားခင်ကသူ့ကိုဗျာဒိတ်ပေးလိုက်တယ်အိမ်မက်ပေးလိုက်တယ်ဘုရားသခင်သူ့ကိုယ်သူ reveal လုပ်လိုက်တယ်ဆိုကျွန်တော်တွေ့ရတယ်။ဒါကကျွန်တော်တို့တတ်တာမှလည်းအရင်အရေးကြီးတယ်။ဘုရားသခင်ရဲ့ဖွင့်ပြခြင်းကိုကျွန်တော်တို့သိမြင်တတ်ဖို့ဘုရားသခင်ရဲ့ဖွင့်ပြခြင်းကိုကျွန်တော်တို့မြင်တတ်ဖို့အရင်အရေးကြီးပါတယ်။အဲ့လိုမျိုးကျွန်တော်တို့ရဲ့အတ္တမှာနော်ဘုရားသခင်ရဲ့သူ့ကိုယ်သူဖွင့်ပြမှသာလျှင်ကျွန်တော်တို့ကဘုရားသခင်မြင်နိုင်ခြင်းဖြစ်တယ်။ကျွန်တော် theology လို့ပြောတဲ့ခါမှာနော်ဓမ္မပညာဓမ္မအတွေ့အခေါ်လို့ကျွန်တော်စဉ်းစားတဲ့ခါမှာဘုရားသခင်နဲ့ပတ်သက်ပြီးကျွန်တော်လေ့လာစီးပူးတဲ့နေရာမှာကျွန်တော်ဆင်ခြင်တဲ့ခါမှာတွေးတော်တဲ့ခါမှာအဓိကအဖြစ်လမ်းသလမ်းရှိတယ်အဲ့ဒါပထမတလမ်းတော့ဗာလဲဆိုရင်အောက်ကနေအပေါ်ကိုသွားတဲ့လမ်းနောက်အဲ့အောက်ကနေအပေါ်ကိုသွားတဲ့လမ်းဆိုတော့ဗာလဲဆိုရင်ကျွန်တော်ဘဝမှာဖြစ်ပျက်နေတဲ့အရာတွေကျွန်တော်တို့ရဲ့တက်တာမှာဖြစ်ပျက်နေတဲ့အရာတွေမေးပွန်းချင်မှာဖြစ်ပျက်နေတဲ့အရာတွေဖန်ဆင်းထားတဲ့အရာတွေအားလုံးကိုကြည့်ပြီးတော့ဒါဆိုရင်တော့ဘုရားဆိုတာရှိမှာပဲဒါတွေအားလုံးအပြည့်စုံလုံးအားကြည့်ရယူနစ်ဖြစ်လုံးအားကြည့်တယ်ဖန်ဆင်းတဲ့သူတွေရှိကိုရှိရမယ်ဒီဇိုင်နာတွေရှိရမယ်ဆိုပြီးကျွန်တော်တို့ဒီဘုရားသခင်ရှာရှင်းဖြစ်တယ်အောက်ကနေကျွန်တော်အပေါ်ကိုရှာရှင်းဖြစ်တယ်နောက်တစ်ခုကတော့ revelation ဘုရားသခင်ကသူ့ကိုယ်သူဖွင့်ပြခြင်းဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဒီဓမ္မသစ်ကျမ်းမှာရောက်လာတဲ့အခါမှာရှင်ပေါ်လည်းပါပြောလို့ဆိုရင်ဘုရားသခင်ရဲ့ကိုယ်ခန္ဓာတော်အဖြစ်ကိုယ်ခန္ဓာတော်အဖြစ်ထင်ရှားတော်မူပြီးဆိုပြီးတော့သခင်ယေရှုရဲ့ပေါ်ထွန်းခြင်းသခင်ယေရှုရဲ့ဒီအဖြစ်ကျွန်တော်တို့ကိုပွင့်လင်းစွာထင်ရှားစွာပေါ်ပြတဲ့ဘုရားသခင်ရဲ့ပေါ်ပြခြင်းကိုကျွန်တော်တွေ့ရပါတယ်။ဒါဟာယာကုပ်ရဲ့အသက်တာအတွက်အင်မတန်မှထူးခြားတဲ့ဖြစ်သွားပါတယ်။မအားကြောင့်လဲဆိုရင်သူ့ရဲ့ဒီဘုရားသခင်ရဲ့ဖွင့်ပြခြင်းကိုသူ
ခံရသည်တာမကပဲနဲ့ဘာဆက်ပြီးတော့မှသူတွေ့ရလဲဆိုရင်ဘုရားသခင်ရဲ့စကားတော်ကိုကြားတယ်ဘုရားသခင်ရဲ့စကားတောင်ကြားတယ်ဘုရားသခင်ရဲ့ဂတိစကားကိုကြားတယ်အားလေကျွန်တော်ချက်ဖတ်မယ်ငယ်စတုံးမှာထာဝရဘုရားသည်လှေကားထက်၌ရတ်တော်မူလျက်ငါသည်တင်းအဘအာဗြဟံဘုရားဣဇက်ဤဘုရားတိဟုသောထာဝရဘုရားဖြစ်၏တင်းအိတ်တော်မြေကိုတင်းနှင်းတင်းအမျိုးနွယ်အားငါပေးမည် တင်းအမျိုးနွယ်ဒီမြေမှုတ်ကဲ့သို့မြားပြလိမ့်မည်အရှိအနောက်တောင်မြောက်လေးမျက်နှာအရတ်တို့သို့နှံ့ပြကြလိမ့်မည်တင်းနှင်းတင်းအမျိုးနွယ်အားဖြစ်လူမျိုးအပေါင်းတို့သည်ကောင်းခြင်းမင်္ဂလာကိုခံရကြလိမ့်မည်ဆိုပြီးတော့ငါသည်တင့်ဘက်မှာရှိမည်တင်သွားလေရာရာ၌ငါဆောင်းမမည်တင်းဒိဋ္ဌာတိတိုင်မပြည့်စုံဂတိဌာတိတိုင်မပြည့်စုံတင်းကိုငါမဆုံးဟုမိန့်တော်မူ၏ဆိုတဲ့ဘုရားသခင်ရဲ့တိကြတဲ့စက
ောင်းရှင်းလင်းစွာကြားဖို့အရေးကြီးပါတယ်ဒီနေ့နော်ဒီဘုရားသခင်ရဲ့ဖွင့်ပြခြင်းကိုကျွန်တော်ဒီနေ့ဆိုရင်နော်အထူးသဖြင့်အထူးဆန်းတဲ့ဒီယူပါယုံတွေအထူးဆန်းတဲ့ဘဝအတွေ့အကြုံတွေအားဖြင့်ဒီဘုရားသခင်ရဲ့လမ်းထဲဘုရားသခင်ရဲ့နိုင်ငံတော်ထဲကိုရောက်လာတဲ့သူတွေအများကြီးကျွန်တော်တွေ့ရတယ်အထူးသဖြင့်နော်ဒီဧဝံဂေလိနော်တရားဥပဒေနဲ့အညီ legally ဧဝံဂေလိဟောလို့မရတဲ့နိုင်ငံတွေမှာအဲ့ဒီလိုအိမ်မက်တွေကနေမြင်မှတ်ခြင်းအဖြစ်တော်လကောင်းထူးဆန်းတဲ့အတွေ့အကြုံတွေအားဖြစ်တော်လကောင်းလူတွေဟာဘုရားသခင်ကိုယုံကြည်လာကြတာကျွန်တော်အများကြီးကြားရပါတယ်တွေ့ရပါတယ်မြေခုကမ္ဘာလောကကြီးမှာရှိပါတယ်အဲ့အထက်ပို့ပြီးတော့မှကျွန်တော်တို့ဒါကဘုရားသခင်ရှိကြောင်းကိုသိသွားခြင်းဖြစ်တယ်ကျွန်တော်လမ်းကြောင်းအမှားကနေပြီးတော့မှလမ်းကြောင်းအမှန်ကိုကျွန်တော်ဆက်ရောက်လာခြင်းဖြစ်ပြီးတော့မှအဲ့ဒီကနေတဆင့်နော်ဒီဘုရားသခင်စကားကိုတိကျစွာကြားပြီးတော့ဘုရားသခင်ဟာကျွန်တော်ဘဝအတွက်ကျမဘဝအတွက်ဘာအလိုရှိတယ်လဲဘုရားသခင်ဟာကျွန်တော်တို့ဘဝအတွက်ကျွန်တော်တို့အသင်းတော်အတွက်ကျွန်တော်မိသားစုအတွက်ဘလို့ဒီဂတိစကားရှိတယ်လဲဒါကိုကျွန်တော်ရှင်းလင်းစွာကျွန်တော်ကြားတတ်ဖို့လိုတယ်ကျွန်တော်ဒါကိုကျွန်တော်တိကျစွာနဲ့ကြားတတ်ဖို့လိုတယ်မြင်တတ်ဖို့လိုတယ်ဆိုတော့ကျွန်တော်ပြောချင်တယ်ဆိုတော့ယာကုပ်လည်းအဲ့မှာဘုရားသခင်စကားကိုသူတိကျစွာကြားသွားတယ် Maybe this is the first time ဘုရားသခင်ရဲ့စကားတကယ်တော့ तू လိုချင်လာပါတယ်ဆိုတော့တာဝန်ရနဲ့ဆိုင်တဲ့ကောင်းရှင်မင်္ဂလာတွေအတွက်တကယ်ပေးနိုင်တယ်တကယ်ပေးတဲ့သူထံကနေပြီးတော့မှကြားတယ်ပထမဆုံးချင်းဖြစ်နိုင်ပါလေ။ဒါမှမဟုတ်ဒီအရာကတကယ်ယာကုပ်ရဲ့အတ္တကိုပို့မှုပြီးတော့မှရင့်ကျက်လာစေတဲ့သဘောမျိုးကိုကျွန်တော်တွေ့ရပါတယ်။ဘာကြောင့်လဲဆိုရင်အစတုန်းကတော့နေကျွန်တော်တို့ तू သူ့ဘောက်ကို तू run နေရကနေထွက်ပြေးရနေကြတယ်။ကြောက်ပြီးတော့မှတော့ तू အငြင်း insecurity နော်ခုနကကျွန်တော် insecurity နဲ့ तू လုံးဝ तू ကြောက်ရွံ့ခြင်းနဲ့အသက်ရှင်နေတဲ့ချိန်လေးကနေဘုရားသခင်ကတိကျတဲ့ဂရုစကားကို तू ဒီမှာကြားသွားရဆိုကျွန်တော်တွေ့ရတယ်။ကျွန်တော်တို့အရောက်စီတိုင်းလဲဘုရားသခင်စကားကိုတိကျစွာကျွန်တော်ကြားတတ်ဖို့လိုတယ်ကျွန်တော်တို့အရောက်စီတန်းအတွက်ဘုရားသခင်ဘာပြောနေတယ်လဲတိကျစွာကျွန်တော်ရှင်းလင်းစွာကြားဖို့လိုပါတယ်ကျွန်တော်တို့ကိုရှင်ပေါလုကပြောပါတယ်ဘုရားသခင်ဟာကျွန်တော်တို့တွေကိုဧဝံဂေလိတရားအဖြစ်ခေါ်တယ်လို့ပြောပါတယ်ဆိုတော့ဒီနေ့ကျွန်တော်တို့အရောက်စီတန်းကိုဘုရားသခင်ကသူ့ရဲ့စကားတော်အဖြစ်ခေါ်တယ်ဧဝံဂေလိတရားအဖြစ်ခေါ်တယ်ဒါကြောင့်ဧဝံဂေလိတရားကိုကျွန်တော်ရှင်းလင်းစွာတိကျစွာမှန်ကန်စွာကြားထားတယ်ဆိုရင်ဘုရားသခင်စကားကိုရှင်းလင်းစွာတိကျစွာမှန်ကန်စွာကြားရှင်းမှဖြစ်တယ်။ဘယ်လိုဧဝံဂေလိတရားကိုကျွန်တော်ကြားထားသလဲ။ဘုရားသခင်ရဲ့စကားကိုကျွန်တော်တကယ်ကြားဖို့ရန်လိုပါတယ်။ကျွန်တော်တို့ဂျိမ်ဖန်များစွာခုနကျွန်တော်ပြောတဲ့အတွေ့အကြုံရှိတဲ့သူတွေကသူတို့သခင်ယေရှုဆိုတကယ်ရှိတာပဲ။ဘုရားဆိုတကယ်ရှိတာပဲ။ဆိုပေမဲ့အဲ့ဒီမှာသူတို့တတ်တာတကယ်ပြောင်းလဲသွားတာမဟုတ်သေးဘူး။တကယ်သခင်ယေရှုအဲ့ဒီသခင်ယေရှုကဘာလုပ်တယ်လဲဆိုတော့သခင်ယေရှုလှုပ်ဆောင်ချက်ဧဝံဂေလိတရားကိုကြားပြီးတဲ့အခါမှာသူတို့တတ်တာပြောင်းလဲသွားတာ။ကောနီလီလည်းအဲ့တိုင်းပဲเนาะကျွန်တော်တမန်တော်37လောက်မှာကျွန်တော်ကြည့်လို့ရှင်ပါတွေ့ရလဲကောနီလီသူဟာတကယ်ဘာသာတရားအရန်ကန့်ဆိုင်တယ်ထာဝရဘုရားကိုကိုးကွယ်တဲ့ဖြစ်တယ်စွန့်ကြဲပေးကန်တယ်အင်မတန်မှရရွတဲ့သူဖြစ်တယ်ဘလောက်ထိတောင်မှသူ့ရဲ့ဆူတောင်းခြင်းဘလောက်ထိတောင်မှသူ့ရဲ့ဆက်ကတ်ခြင်းကိုဘုရားသခင်ဒီတနည်းအားဖြင့်ပြောလို့အတိမပြည့်တယ်လဲဆိုရင်ကောင်းခင်တမန်တော်မှသူ့ကိုလာပြီးစကားပြောရတယ်အဲ့ဒီလောက်ထိเนาะသူအဒီပွင့်သွားတယ်သူအဲ့လောက်ထိသူထူးဆန်းတာကိုသူမြင်သွားတယ်ဆိုတော့တွေ့ရတယ်ဒါမှအဲ့ဒီအချိန်မှာကောင်းကင်တမန်သူလာပြီးတော့မှအေးအမင်းအခုကိုးကွယ်နေတဲ့သာရဘုရားခင်ရဲ့အစေခံငါဖြစ်တယ်အဒါကြောင့်ငါမင်းကိုအေးဦးလီတရားပြောပြမယ်ဆိုတော့ကောင်းကင်တမန်ကသူ့ကိုအေးဦးလီတရားပြောတာမဟုတ်ဘူးကောင်းကင်တမန်ကပေတိကိုခေါ်ခိုင်းတာအဲ့ပေတိကမှအေးဝင်ကလီတရားကို
ပြောပြီးတဲ့အခါမှာအေဝံဂေလိတရားကြားပြီးတဲ့အခါမှာကိုယ်စီလင်သူ့ရဲ့အိမ်သူအိမ်သားပေါင်းဟာယုံကြည်ခြင်းတို့ရောက်ကယ်တင်ခြင်းတို့ရောက်ပြီးတော့ပတ်တိဇံမင်္ဂလာခံကြရဆိုကျွန်တော်တို့တွေ့ရတယ်။ဆိုတော့ဘုရားသခင်ရဲ့စကားကိုကျွန်တော်တိကျစွာကြားဖို့လိုတယ်။အဲ့ဒီစကားဟာဘုရားသခင်အေဝံဂေလိတရားအဲ့ဒါကအရင်ရေးကြည့်တယ်။အေဝံဂေလိတရားကျွန်တော်ရှင်းလင်းစွာကြားဖို့လိုတယ်။ဆိုတော့
to Piatian Zagaro go to Shinless or Jalare, Piatian Zagar Jabi to come to not to a mega and no beer come to Balole. The general chef Pamino, Jago the Apio Yaman Nolin. A case and say Tara Piadi e a Janai, Shiromu e Shiromu Jango Namati. E a yaka, a bam yalo jamma with Pitti de Gar. E a yaka, a chamaho, Piatkin, Bombay man. Gongin, Dagawa, Piddi, Dagahu, Jow Yu Chindo Yawi, so eat it. Nana Soso, Yako, the Tawit, Gong, the Jogu, you the Pit, Matan, Pissi, Lia, Two Town Billion, Jow Tape, Piapo, Night, Seagull, Lonely E, To a Yakule, Bedala, Ami Pit, Mele E, To Mui, Ami Honka, Ulan, Luza, Hudi, Toka Yagoga, Piatkindi, Nabe Night, Shilia, Nayaku, Doya, Lama, Nago, Samayu, Sasia, Sa, Wusia, Woku, Bedanara, Mulin, Lagan. Nadi Japan, a bay in the new west of Yan Yawi, Tara Piadi, Nai Pia Pidomulin, Matan Puy, Nga Tuton, E. Jaudile, Piadkin, E. Bayman, Piami, Betanarum with the Miarugo, Say Potapo, Buzo Bami, who you eat, Tissa, Puli, so I don't do yet. Topini, a chini, Gani, Biroma, no, go walk, go hana, go run low, Biroma, shout to any at a chini, Gani, Biroma, Piadkin, and Prim Piachino to me, lad. Payadkin, a biari patient would do, Kanzaya de Kama, and I be the count Payadkin and Zagatan, teach us a jar. Not do a pay, do not do a pull, do a piano, sent Payadi and greet Tara Zagat, John would Taman, Biramatu, Jaya de Kama, to get to yet the Dahima to Badu Nula de Kama to get to the Boba, Payadkin she. Natural be a Pramatian, a Payadkin, the treatment, or Payadkin she John would teach me. Payadkin she jungle deep mention. I didn't matank him, Wama, D. Chalimach from Bacanzales or Dimatankin to your Boat Tau Shama. No, General Tachinachali, John Jirakama, Tugo ye, the Tau Yago to a little shepherd, your Jushin, and Judas, or John Jirakama, Tugo to Aja. No, to Mahode, to Mahobuno, to Mahode, Tugo ye a chini, Tau Yago to Lugine, Aja. To go to Belotti, to Belosis, and Blumian, and Legend Romati, Dame, Teacher, to go to Aja, and also to Oku, Ya met the Tau Yana sign a conjuring lot of two. Nasson, Ya Doris, you know, to Yare, Dame, to hear the Tarema. Yampy Mane, Sinachin, General, Sinai, not Yampy Mane. Now, DJ Mahadu, Piatakin, Biari Patient, Kara Piatakin, and Zagata, and do Jabirika, not in Nola, come, Mobu. Diniama Piatakin, she. Payatkin, she jungle do, the gay good demon dollars around to ya. The ghetto, Payatkin, she need egg, the ghetto, she a jungle, Matida, nah, Matida. Jonoroka Matida. Jonor Jarani Adam and Payatkin, she, Jonorona do, Payatkin, Emanilla, Piapilla, Jonor to Amiran, she a Payapide. Payatkin, Jonor to Amiran, she a damn she jungle, General Matu. That's on the Cardia, my general, the owner would be go where I come, General Payatkin, call Paydado, General. Winging or go call pay daro, Payatkin, yep, she didn't yard draw laddado, so that John Zagalon Othonon and Amyaji, Jata Javale. Manabalu pitch on Koran Piora, let she gone she nine, double bench of Pian Biro Sinching Yaw. General Jonji Duri a poke, General Jonji Duri a poke, General Jouted Nia, Payatkin, she and Yapim. Pigo Pime. Bajan Lesson, Payatkin, General Go, the King should create up, Yip Brohe, a Yago, Cantara Pete. Yip Brohe, so I got Payatkin. Tegego, no, the Luri, that goes up, you bima, those on Payat to repeat it. Payat can yet get the holy, the general Dero John Yarakaman from Yai Jala Jabalime, the holy of holy. Attention's on time and go, when you are to repeat it, you brought it, a ya, you brought me yama, can't have a pity. That's on general Payat can, no, to get can't have a Luri and the natural Jarani, a Payat can share in your pity. She did a jungle, Madira by general, a look to get, ပြောင်းလဲတဲ့နေရာတစ်ခုဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်တကယ်တော့ဘုရားသခင်ရှိပါတယ်ဆိုတော့ယာကုပ်ကဘုရားသခင်ရှိချင်ကိုသူတည်တော်ပြီးတဲ့ခါမှာဘုရားသခင်စကားသူကြားတော်ပြီးတဲ့ခါမှာသူဟာနဲ့သူနော်တကယ်လုံးဟိုဟာ empower ဖြစ်ပြီးတော့ encourage ဖြစ်ပြီးတော့တကယ်ဒီဇာတိတွေဇာတိမှန်လို့ပြောမလားနော်တက်ကြွလာပြီးတော့မှငါလုပ်မယ်တစ္ဆာပြုတယ်
ပြားသခင်အတွက်ငါဒီလောက်ပြန်လုပ်မယ်ဘုရားသခင်အတွက်ငါဒီလောက်ပြန်ပေးမယ်ဆိုပြီးတစ္ဆာပြုတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့ Still, he's running his own life. အကြောင်းမျိုးကြောင့်ကျွန်တော်ပတ်စပို့မရနိုင်တဲ့ခါမှာဗီဇာတော့ရပြီဩစတြေးလျဗီဇာတော့ရပြီဒါပေမဲ့ပတ်စပို့မရတဲ့ခါနိုင်တဲ့ခါမှာကျွန်တော်တို့ဒီအောက်လန်းကနေပြီးတော့ကျွန်တော်ထိုင်းကိုကျွန်တော်သွားခဲ့ရပါတယ်အဲ့ဒီမှာကျွန်တော်အရန်ဟိုအရန်ခက်ခဲကျွန်တော်တက်59နှစ်လောက်ရှိမယ်ဆိုတော့ကျွန်တော်ညနေ့ကြီးဒီကျွန်တော်တော်ရရတယ်အဲ့ဒီတော့ကအရန်ကြက်တော့အရန်ဖမ်းကြက်တော့ညနေ့ကြ
mati u no, kau tidak nak dia mau ni mah, bah pilu pilam ni mati u. Sarong aro yang yang kongar ni biro mah di adi miao di betul ay mah aro kongar kau puasan aku zulali, puasan aku mencuba ni, me terdor liu hodin apa. Ho ya lah ya, betul puasa sama siro. Nah, edong aku ho yang aku pipi dia bah. So, ay kah mah ho ya terdor, kongar jadi betul, kongar tak kare, tak kare mah ay. Mew, bapa, betul mah, biasa nama biar lama yaro, kalau orang tujuh berpita. So, aje mah, jenar, dekahu, tujuh biar lama sini, no, bank jauh tuar eh, bank jauh tuar, bank jauh tuar beraku, aye, kerana ni tenor mah, jenar belakang orang tadi kan kelas ni, jenar tni jalur sih, jenar jangan tapi jauh pihak kita mula mah bawa mesurat itu jenar lu biar kebule, jenar kerana ni tenor mah, jenar mami deh, aye orang no siapa ni mah, di tenor si alat ni cina mah. Jenar di tadi kanan boleh, tadi kanan kan. Wah, jenar di lulu kakek cepat dalam pihak yang pusing ni. So jenar di Australia jalur cinc, jenar jangan cem eh. Nampiro pihak yang mula mah bawa mesuji jenar tadi kanan ni. Jisru apa? Nah, pihak yang jisru dekat cium ni jenar. Adi lulu tadi kanan dah jenar malu keu. Adi sini ni bono jenar malu keu. Jenar jenar jangan tapi tua lah, tua tapi tua ni. Piyakin jizir jangan cakap mulai macam ni deh. Tapi macam, ada lu piyakin, ada lu pusing lu, ada lu jono lu mesurat bawah ni jono, ada lu nyamuk hobi ni. Piyakin ya, jono aku pusing ni, tena mah atom biru dekama. Piyakin amu do tema si ni deh. Piyakin jono aku atom biru ni deh, amu do tema si ni deh. Piyakin jono apa lalu ni deh, lalu ngama tayu tiaw ang, tayu kaman sua, lu sang ni ang. Jangan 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 kau jangan jauh tuan ay jauh tuan kecil pilih, jangan terpinya sendiri jauh pilih lapuk mahabu. Tergelut dah jangan jauh kerja jangan biar kerja time jangan jauh tuan bi mah jangan jauh tuan ay jangan jauh tuan bi aje sekon sesek lapuk mah. Adil cima jangan kuda ni jangan ye drive parkin di jangan jauh bi. Semi young kan di jangan tuan ay bi reception degau pun pun berjalan ay. Dah mah baca lah tu sedem ayam lelai jangan jangan lekai. Ada pihak yang jizro cuma ne, now tonglingan ni aduan mah siapa Australia jauh lah de, siapa apa jizro, tadna jizro drains gagu cuman jabi de kama, cuman saya mah pihak yang lucun tu kupai biro, oh pihak yang low sound ni de, pihak yang pinsin ni de sura ayah bapa mah cuman jadi biro, cuman jangan cuman cuman, nasional cuman pihak bal, tapi cuman jika pihak cina balai sini, di ni cuman ruye zati de boka ni biro mah kan zaya de. Ajar itu, contohnya rumah dihau, contohnya orang yang jangan contoh meru, Australia ni yang jalur kalau di luar me, pihak yang contoh di lapi me surari ka, contohnya nahan lo kau mana, dah me contoh apa bismu, jadi contohnya ia terdama, ada lumiu, kuhan aku wong yang grill ramah hubane, pihak yang balu dale surai ajar apa mata lain contohnya, dompian tercium cium me pipu, ajiji jasa contohnya, pelajarnya, so jaga ia terdama, nampak tu tersapu dia jalur contohnya tu yare, terkira. Senarai no,
two back ကနေပြားတဲ့ကင်ဒါရိုက်တာတွေလုတ်ပေးရင်ငါဒီလောက်ပြန်ပေးမယ်ဆိုတာအဲ့ဒါက minimum ဖြစ်တယ်ဆယ်ဖို့တဖို့ဆိုတာသူတို့ဒီခေတ် Mesopotamia ancient ဒီလိုအချိန်ခါမျိုးမှာသူတို့သုံးနေကြ system တစ်ခုဖြစ်တယ်နော်ဆယ်ကောင်မှာတကောင်တို့ဆယ်ဖို့မှာတဖို့ဆိုတာသူတို့သုံးနေကြဒီ system တစ်ခုဖြစ်တယ်အနှိမ်ဆုံး system တစ်ခုဖြစ်တယ်ဆိုတော့စဉ်းစားကြည့်နော်ကျွန်တော်လူတွေနဲ့ဘုရားသခင်ကဒီလောက်တလောက်လုတ်ပေးရင်ငါဘုရားသခင်အတွက်ပြန်လုတ်မယ်ဆိုတဲ့အရာကကျွန်တော်တို့အနှိမ်ဆုံးအချိန်ကိုကျွန်တော်သွားပေးခြင်းဖြစ်တယ်ဒါပဲမဟုတ်ဘူးဂျေဇုရဲ့သဘောမှာတော့အဲ့ဒီလိုမဟုတ်ဘူးဂျေဇုရဲ့သဘောမှာတော့ယာကသိန်းအားလုံးကဘုရားသခင်ရဲ့ဥစ္စာဖြစ်တယ်ဆိုကျွန်တော်တို့ရှင်းလင်းစွာပြင်ရပါတယ်ဆိုတော့ဘုရားသခင်ကိုဘုရားသခင်ရှိကြောင်းကိုယာကုပ်ကသိမြင်သွားပါတယ်ဒုတိယချက်ကတော့ဒီနော်ဒါဘုရားသခင်ရှိကြောင်းသိမြင်ခြင်းပြီးတော့ဒုတိယချက်ကျွန်တော်ဆင်ခြင်ခြင်းတော့ဘုရားသခင်နဲ့တွေ့ဆုံခြင်းဘုရားသခင်နဲ့တွေ့ခြင်းဒီကဘာဝချန်ခန်းကြီး30နဲ့အငယ်23မှာဒီမှာတော့ကျွန်တော်အထူးသဖြင့်အချက်တစ်ချက်နှစ်ချက်လေးကိုပဲအထူးသဖြင့်ကျွန်တော်ဆင်ခြင်ခြင်းတာပါဆိုတော့ဘုရားသခင်နဲ့တွေ့ခြင်းနဲ့ပတ်သက်ရင်ဒီအချိန်မှာတော့ယာကုပ်ဟာဥလိစီရောက်ပြီးသွားပြီနော်ဥလိစီရောက်ပြီးတော့နှစ်ပေါင်းလိုက်မြိုင်းကြာလာတယ်သူမိမတွေရလာတယ်ကလေးတွေရလာတယ်ဥစ္စာတွေကျွဲဝလာတယ်ပြည့်စုံလာတယ်ဒါမဲ့သူအချိန်တန်တဲ့သူအဖေရှိပြူပြန်လာတဲ့လမ်းခေမှာဖြစ်တယ်ဆိုတော့ပထမချက်ကျွန်တော်ဘာတွေ့ရလဲဆိုရင်ဘုရားသခင်နဲ့လုံထွေးခြင်းဘုရားသခင်နဲ့လုံထွေးခြင်းဆိုတာကျွန်တော်ဒီယာကုပ်ဒီတယောက်တည်းနေရွေလူတူဒီမိုးလင်းဒီတိုင်အောင်သူနဲ့လုံထွေးလေဤငွေ24မှာကျွန်တော်အဲ့ဒီလိုတွေ့ရတယ်ဆိုတော့ဘုရားသခင်ကောင်းကင်တမန်ဖြစ်တယ်နောက်ပြီးတော့တကယ်ဆိုရင်တော့ကျွန်တော်ကျမ်းစာဆက်ဖတ်တဲ့အခါမှာဒီနေရာမှာဘုရားသခင်နဲ့တကယ်ကိုနော် God လို့ပြောထားတယ်ဘုရားသခင်ဘုရားသခင်နဲ့ဟိုတော့ wrestle နော်တကယ်နဘန်းလုံးတာအချင်းတွေကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီကဒီကျွန်တော်သူအချိန်ကာလတော်တော်များကုလွန်သွားပြီအချိန်နဲ့တခုသူရောက်လာပြီဒါပေမဲ့ तू ကြောက်နေတော့မယ် तू အကိုကသူ့ကိုတတ်မှန်ဆိုတာ तू ကြောက်လို့သူ့ရဲ့အမနော်ရှေ့မှာအုပ်စုအုပ်စုတွေလှုပ်ပြီးတော့မှမင်းတို့ကိုတွေ့လို့ရှိရင်သူ့အကိုအဲ့တော်အဖွဲ့နဲ့တွေ့လို့ရှိရင်ဘာပြောရမလဲဆိုလို့ရှိရင်ဒါတွေကကိုရောရဲ့ကျွန်ယာကုပ်ကိုရောအဖို့ပေးလိုက်တဲ့အရာတွေပါဆိုပြီးတော့မင်းတို့ဒီလိုပြောရမယ်ဆိုပြီးတော့သူ့အကိုရဲ့စိတ်ကိုနူးညွတ်လောင်လို့အဖွဲတစ်ဖွဲ့ပြီးတစ်ဖွဲ့ကိုလှုပ်တာနော်တကယ်ကိုညံရှိတဲ့သူတကယ်ကိုညံပြည့်တဲ့သူဖြစ်တဲ့ယာကုပ်ကနော်သူတယောက်ထဲကြံရည်တဲ့အချိန်မှာသူဘုရားသခင်နဲ့တညာလုံးလုံးထွေးရဆိုကျွန်တော်တို့တွေ့ရတယ်ဒီ challenge ပတ်သက်ပြီးကျွန်တော်ဘာလေးကိုဆင်ခြင်ခြင်လဲဆိုရင်ဒီနေ့ကျွန်တော်တို့ရဲ့တတ်တာမှလည်းနော်ကျွန်တော်တို့တကယ်ဘုရားသခင်နဲ့နှပန်းလုံးပြီးတော့ဘုရားသခင်နဲ့လုံးထွေးပြီးတော့ကျွန်တော်တို့အသက်ရှင်နေတဲ့အရာတွေအများကြီးရှိကျွန်တော်တို့လိုချင်တဲ့အရာအတွက်နော်ကျွန်တော်တို့လိုချင်တဲ့အရာအတွက်ဘုရားသခင်ကျွန်တော်လုံးထွေးပြီးတော့မှဘုရားဒီကျွန်တော်တို့ကိုဘုရားသခင်ကျွန်တော်တို့တင်းတော်ဘုရားသခင်ကဒီအဆောက်အဦပေးနိုင်အောင်ရက်40အစာရှောင်မင်းကျွန်တော်ဆုတောင်းကြဆို။ဘယ်နှရက်အစာရှောင်မင်းဆုတောင်းကြဆို။ကျွန်တော်တို့လိုချင်တဲ့ဒီသားသမီးတွေလိုချင်တဲ့အမတ်ရအောင်ဘယ်နှရက်အစာရှောင်ပြီးတော့ဆုတောင်းကြဆိုဆိုတဲ့ကျွန်တော်တို့ဘုရားသခင်နဲ့လုံးထွေးတဲ့အရာတွေကိုကျွန်တော်တို့တတ်တာမှလည်းရှိတတ်ပါလား။ဆိုတော့ကျွန်တော်ကတော့ခုနကျွန်တော်ပြောသလိုဘုရားသခင်ရဲ့ကျေးဇူးတော်ဘုရားသခင်လုပ်နေတဲ့အရာပေါ်မှာကျွန်တော်ပြန်ဆင်ခြင်ပြီးတော့ဘုရားသခင်လုံထွေးခြင်းကိုကျွန်တော်ပြန်ပြီးဆင်ခြင်ကြရအောင်။ဘာကြောင့်လဲဆိုရင်ဒီမှာနော်ကျမ်းစာပြောတယ်။သူကဘုရားသခင်နဲ့လုံထွေးပြီးတော့နိုင်တယ်လို့ပြောတယ်ယာကုပ်က။ဒါမှကျွန်တော်ယာကုပ်ဘက်ကနေမကြည့်ချင်ဘူး။ဘုရားသခင်ဘက်ကနေကျွန်တော်ပြန်ကြည့်ချင်တယ်။ဘုရားသခင်ကတကယ်ကျွန်တော်တို့ကိုချစ်တဲ့ဘုရားဖြစ်တယ်။ဘုရားသခင်ကျွန်တော်တို့တကယ်ကိုပြင်ဆင်ပေးတဲ့ဘုရားဖြစ်တယ်အခွင့်ရေးပေးတဲ့ဘုရားဖြစ်တယ်ယာကုပ်ရဲ့တတမှာသူ့ရဲ့စိတ်နှလုံးပင်ပန်းခဲ့တဲ့မြတ်ယာကုပ်ရဲ့တတမှာဒီလေးလံခဲ့တဲ့မြတ်ရာအားလုံးကိုဘုရားသခင်သူ့အဲ့ဒီကနေလွတ်စေခြင်းနဲ့ဒါကြောင့်မလို့သူနဲ့လုံထွေးအခွင့်ရေးပေးလိုက်တယ်လို့ကျွန်တော်အဲ့ဒီလိုကျွန်တော်မြင်တယ်အဲ့ဒီလိုကျွန်တော်ခံစားရတယ်မကြောင်စင်သူမနိုင်တာမဟုတ်ဘူးနော်ပေါင်လောင်တော့ထိုးလိုက်လို့ထုံးနဲ့ဖြစ်သွားတယ်ယာကုပ်တယောက်အဲ့တော့ဒီယာကုပ်ကနိုင်နေဆိုတာကဒါဘုရားသခင်ပြင်ဆင်ပေးတဲ့အခွင့်အရေးတစ်ခုဖြစ်တယ်လို့ကျွန်တော်ခံစားမိတယ်။ပေတရုလည်းသခင်ရှေ့အခွင့်အရေးပေးခဲ့တယ်လေ။သုံးကြိမ်သူ့ကိုညင်းခဲ့တဲ့ပေတရုကိုမင်းငါ့ကိုချစ်လားဆိုပြီးသုံးခါပြန်မေးခဲ့ပြီးတော့ပေတရုရဲ့တက်တာအတွက်သခင်ရှေ့ကအခွင့်အရေးပြန်ပြီးတော့ reinstatement ပြန်ပြီးတော့တမန်တော်ပြန်ခတ်တယ်လို့တော့မတချို့တွေပြောကြတယ်။အဲ့ဒီအချိန်ကြီးဘုရားသခင်ကသူ့ကိုအခွင့်အရေးပေးခဲ့ကျွန်တော်တွေ့ရတယ်။ဒီနေ့ဘုရားသခင်ကျွန်တော်တို့အားလုံးကိုလည်းအခွင့်အရေးပေးနေပါတယ်။ဒါတော့ကျွန်တော်တို့ဘက်ကနေဘုရားသခင်ကိုလုံထွေးပြီးတော့မှကျွန်တော်တို့ဒီအချက်ကန်တဲ့ဟာမျိုးတွေမဟုတ်ဘဲနဲ့တကယ်ကျွန်တော်တို့နော်တားဖား relationship နဲ့ကျွန်တော်ချစ်ချင်းမေတ္တာနဲ့ကျွန်တော်တို့တကယ်ဆင်ခြင်ဖို့ရတယ်ကျွန်တော်ပြောချင်တယ်နောက်တစ်ခုကတော့တကယ်ဆိုရင်ကျွန်တော်ပထမပေးတဲ့ကောင်းချီးကဘာလဲဆိုရင်ယာကုပ်ကကောင်းချီးမပေးမချင်းမလွတ်ဘူးလို့ပြောတယ်
ตะญาลงถุยเป็นโมลินน่ะคาจะกาวจิมาง่าเอาหล่อดอโมลินดอมาสรแล้วกาวจิไม่เป็นไม่หลุดปุ๊สุบิแล้วตัวอะเตียนกันหาเลยเออตองกาวจิตองคันชิ้นสุบิจนเราปฐมกาวเซ็นตัดเลยดาไม่หอบุหอบุกาวจิคันซ่าอ่ะนะกาวจิคันซ่าชิ้นสุบิจนเรากาวเซ็นเปียงไล่ไปแล้วกูรอกาวจิไม่เป็นไม่ตั้วอ่ะสรไอ้ยากุก็เลยไม่เปียวเลยดาไม่หอบุจนเรากาวจิคันซ่าเลยจนเราลูกกาวเซ็นตัดเลยพยาธิคินเย ไปอะไรกันเปลี่ยนสิไปอะไรคุยยืดด้วยดูดีกางจีขันซ่าสิจังหวะตัวอะไรทุกที่ไปกางจีเลสโลชินดีตัดที่อาชีพอะไรสิลูดิพิเศษเช่นเจ้าลูดิพิเศษเช่นลูดิพิเศษเช่นสุดท้ายขามาจังหวะบ่าวสูรอะไรสูงเอ้ยเช่นมากางจีไปบ่าวลูดูจ้าวเนี่ยขามากางพยาธิเห็นบ่าวเปลี่ยนสิไม่นานมีบลูคอลเลยลูกไม่ได้เดออย่างยืดจี อเมริกันเพื่อนเดี๋ยวนี้จันทร์เราอายุสิจันทร์เราเด็กเล่นนั่งสอนเนี่ยจันทร์เราเส้นสายไปดีเมริกันจันทร์เราพี่เจ้าผู้จันทร์เราอารมณ์เพ่งเขาจันทร์ Who are you What is your name ไม่นานบลูคอลเลยเส้นสายจีนอ่ะอาจารย์จะเข้าโอ้ลงแค่หนึ่งปอนด์นั่นเสียจอดงอ่ะพยายามตะกินเนี่ยนิยามาชีเดตุยพักเห็น Isaac Isaac ก็ตัวไม่เข็ดไม่มาดูเลยเลย ไอ้ที่เฉยนั่งว่ายากุพิเคราะห์จันโอเอตัวบ้าตู้เย่ชีเร่เฉยนี่จันตู้เย่อพิเศษใจมาพิอวันเนี่ยตู้พิชเช่นเนี่ยตู้โลชเช่นเนี่ยแต่จามาชีเร่เอตัวนั้นมีก็พิอะไรเด้ดิเนี่ยจันโอเรียแต่จามาเลยเนาะสนนั่งจีนจันโอเร่บดูพิเศษเลยสุรากุจันโอเร่เชื่อมาชีจันเต็นฮะอาจารย์ก็บาริเล่จันโอเร่เด็กเก็บพิเศษอพิลาจามาโฮจันโอเร่พิชเช่นเนี่ยอพิกุจันโอเร่ชีจันเต็นฮะ ทีนี้โซเชียลมีเดียอะไรจันทร์เราอเมริกาจีจันทร์เราต้องหลังจากนั้นมาดับเบิลเน็ตเองจันทร์เราเข้ามาจันทร์เราบาลูเลยจันทร์เราอัลลาฮ์ทรงปองกูไปเต้นเนี่ยจันทร์เราเอาการทรงปองกูไปจันทร์เราเต้นเนี่ยลูรีก็จันทร์เราเรียกโซเชียลมีเดียมาเนาะยิบุยาเป็นจันทร์เราพิจารณาจันทร์เราโซเชียลมีเดียมาจันทร์เต้นในเรื่องสาดาริโดละกันจันทร์เราเต้นในเรื่องดับเบิลนี้โดละกันดาริกูไปจีเมสโซลูชันเนาะ they will think we are living a perfect life จนเราเก้าหน้าไปเต้นจนเราเก้าหน้าไปแชร์เลยฮะมันตีนะจนเราอารมณ์ว่าอย่างกูจนเราเก้าหน้าเลยจนเราเทนซี่อาชีพถ้ามันเด็กๆได้กินเราจนเราพิชเช่เนี่ยอาชีพเนี่ยทุกคนจนเราเชื่อเรื่องเต็มเยอะเราสองมีเรื่องจนเรามันตีเสกอะไรจนเราตุ่มปูเรื่องจนเราตุยอะไรจนเราเด็กๆพิชเช่เนี่ยยากอะไรมาหัวพิชเช่เนี่ยน้องพี่เราจนเราเรียดีทุกที่เนาะตายได้ดีสุดโลชินจนเราคนนั้นเชื่อเรื่องมีบ้างจัดที่ยาเพ่จนเราจนเราคนนั้นเชื่อเรื่องมีเพื่อเลย ส่วนจันโอรุดีดิลูนังงานยาวหลายระคำมามีมาเบียหลายระจันโอเชื่อเรื่องมีเพื่อเลยจันโอดีพาสต์คอนเฟอเรนซ์ดีจันโอดีโบชัชดีเนี่ยบางทีจันไม่ได้ชี้ระคำมาจันสกับเปียระคำมาจันแต่เนี่ยมาจันสวิงะสวิงนี่จะระคำมาจันอัลลูลูนี่เนี่ยนะจันโอพี่กูจันโอตัดเด็กขนาดปะจันโออัลลูลูนี่เนี่ยจันโอบลูยัดดีเดลเลสโซลูชันจันโอตัดแลนโซ่เดจันโอชีตัดแลนโซ่บีโรมาจันโอฮะมีมานังงานหลายระจันโอลืมยูดีอัพเดสุบีจันโอชีตัดแลนโซ่เด จิตแล้วสบิรมะน้องบิโรไอ้จันโอเย่ตั้งชาลิมิวพิชเช่กูจันโอชีมาเต็นท่าไรเด็กขามาตัวเนี่ยตัวหงีตัวอะไรเลยจันโอเทนซี่อาชีพเลยสโลชันได้แบบบาลานซ์จันโอไอชิวตะคู่กูน้องท็อปเปตะคู่จันโอดิสคัชชันเล่าดอมเมสโลชันอ๋อตัวที่ตัวเราจันโอมาตีไหนมั้งแล้วแม่ขมยารู้ที่ตัวเราจันโอมาตีด้วยเจ้ากูเทมิดิจันเนี่ยอารมณ์มาตีด้วยอาจารย์เองก็เจ้ากูขมยารู้ตัดจีนอะไรมั้งบุขมยารู้จีบินอะไรมั้งบุจันโอว่าบาลิมิวส์จันโอลิมิวกูเต็นท
ကျွန်တော်အထူးသဖြင့်ကျွန်တော်စဉ်းစားကြည့်နော်ဒီကျွန်တော်အထူးသဖြင့်ကျွန်တော်မြင်ကျွန်တော်ဆင်ခြင်မိတာပါကျွန်တော်အထူးသဖြင့်ကျွန်တော်ချင်းလေးမျိုးတွေဆိုလို့ရှိရင် community အရန်ကောင်းတဲ့တွေဖြစ်တယ်။ community နော်လည်း life အရန်ကိုစတရောင်းဖြစ်တဲ့တွေဖြစ်တယ်။အဲ့ဒီကျွန်တော်တို့ဒီ belonging တစ်ခုကျွန်တော်ရှာခြင်းဖြစ်တယ်ဆိုတော့အဲ့ဒါကျွန်တော်သွားတွေ့တယ်။တကယ်တကယ် ကိုယ့်ရဲ့အတိတ်တွေထဲမှာလည်းကျွန်တော်ရှိကောင်းရှိပါလိမ့်မယ်။တကယ်သူဟာနဲ့သူသူ့အခြေအနေနဲ့သူကြောင်းပညာရှိတဲ့သူတွေအတန်းပညာရှိတဲ့သူတွေပိုင်ဆိုင်မှုစဉ်စဉ်တစ်ခုရှိတဲ့သူတွေ
အရင်တစ်ခါတော့ငါသူ့ကိုမေးခဲ့တော့ငါတော့သူဖြစ်ချင်တဲ့ဧသောပါလို့သူပြောခဲ့တယ်ဒါပေမဲ့ဒီတစ်ခါဘုရားသခင်သူ့ကိုအခွင့်အထပ်ပေးတယ်ဘုရားသခင်သူ့နာမည်သူမသိတာမဟုတ်ဘူးသူရဲ့အခြေအနေအစမှန်ကိုဝန်ခံစေခြင်းဖြစ်တယ်မင်းဘာလို့လဲကျွန်တော်ယာကုပ်ပါအေးဒီနေ့ကစပါပြီမင်းကိုဣသေလဣသေလလို့ခေါ်ရမယ်နောက်နေ့သင်အမိကိုယာကုပ်ဟုမခေါ်ရဣသေလဟုရွေးခေါ်ရမယ် because you have struggled with God ဘာကြောင့်လဲဆိုရင်ဘုရားသခင်နဲ့ဒီဘုရားသခင်နဲ့မင်းကဲ့သို့ပြန်၍နိုင်လေပြီဆိုပြီးတော့ဘုရားသခင်နဲ့တွားတော်သူဘုရားသခင်နဲ့လုံထွေးတော်သူဖြစ်နေသူ့နာမည်ကိုဘုရားသခင်ပြောင်းပေးခဲ့တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဣသေလဆိုတော့ကျွန်တော်အရောက်စီတန်းလဲ ချင်းလူမျိုးဖြစ်နေမွေးလာချင်းကရင်လူမျိုးဖြစ်နေမွေးလာချင်းကချင်းလူမျိုးဖြစ်ဗမာလူမျိုးဖြစ်နေဒီဇာတိလူမျိုးနဲ့မွေးလာချင်းပုံမှာယက်တီချင်းမဟုတ်ဘဲနဲ့ဘုရားသခင်အသစ်ပေးတဲ့လူအသစ်ဖြစ်ချင်းပုံမှာယက်တီပြီးမှာဣသေယလာမှာကျွန်တော်ယက်တီပြီးတော့အသက်ရှင်ဖို့ကျွန်တော်ရေးကြည့်တယ်ကျွန်တော်ဘယ်နေရာပဲရောက်ရောက်ကိစ္စမရှိဘူးကျွန်တော်ချစ်ပါကိုယ်လူမျိုးကိုချစ်ရမယ်မှန်တယ်
ဒီနေ့ကျွန်တော်တို့ဘုရားသခင်ကိုချစ်ဖို့ခက်လိမ့်မယ်။ဒါပေမဲ့ဘုရားသခင်ကိုချစ်ပြီးဘုရားသခင်အသက်ပြင်ပေးတဲ့ပြင်ဆင်ပေးတဲ့လူသစ်ဖြစ်ခြင်းမှာယက်တည်ရင်တော့လူအားလုံးကိုကျွန်တော်တို့ချစ်နိုင်တော်လိမ့်မယ်။ဘယ်သူကမှဆိုကျွန်တော်တို့ချစ်တတ်တော်လိမ့်မယ်။အဲ့ဒါလေးကိုကျွန်တော်တို့အဲ့ပုံမှာယက်တည်ပြီးအသက်ရှင်ဖို့ကျွန်တော်ပြန်ပြီးဆင်ခြင်ကိုအားပေးခြင်းနဲ့လ
ခံစားရတယ်နောက်ပြီးတော့လူသစ်ဖြစ်စေခြင်းအကြောင်းကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒီဂျမ်းပိုင်လေးကိုကျွန်တော်ဒီတကွာအားလုံးဖတ်ရအောင်စာလံ105ဖြစ်တဲ့ပိုင်ငယ်၈ကနေ17ဖြစ်ပါတယ်ငါသည်သင်တို့အမွေခံရဖို့ခါနန်ပြည်ကိုသင်၌ပေးမည်ဟုငါတို့အမျိုးသည်အရေအတွက်အားဖြင့်မများအလွန်နှဲ၍ထိုပြည်၌ဧည့်သည်ဖြစ်လျက်နေသောအခါအာဗြဟံ၌ဂရိထား၍ဣဇက်၌ကျိန်ဆိုတော်မူလျက်ယာကုပ်၌မြဲမြံသောတရားဣတိယေလ၌နေဆာထာဝရပဒိငင်ဖြစ်စေခြင်းကလူမျိုးအဆက်တထောင်တိုင်အောင်မိမွတ်တော်မူသောနှုတ်ကပတ်တီးဟုသောဝန်ခံခြင်းတရားကိုအစဉ်အမြဲအောက်မေ့တော်မူ၏ဒီနေရာမှာကျွန်တော်အဓိကပြောချင်တာဘာလဲဆိုရင်ဘုရားသခင်ထားတဲ့ဂတိစကားကိုဘသူမှနေဆာထာဝရပဒိငင်ဖြစ်စေတယ်လဲဆိုရင်ဣတိယေလမှာဖြစ်တယ်ယာကုပ်နဲ့ဣသီလနဲ့အတူတူပါပဲဒါမဲ့ယာကုပ်မှာမြင်းမြန်ပြီးတော့မှဣသီလမှာနေဆာထာဝရပဒိညင်ကျွန်တော်တို့အားလုံးနဲ့ဆိုင်တဲ့ပဒိညင်ဖြစ်စီတာကနော်ဒီဣသီလမှာဖြစ်တယ်လူသစ်ဖြစ်သွားတဲ့ဣသီလမှာဖြစ်တယ်ဒီနေ့ကျွန်တော်တို့ရဲ့ယာကုပ်အသက်တာနဲ့အသက်မရှင်မနဲ့ကျွန်တော်တို့ရဲ့ဘုရားသခင်အသက်လှုပ်ဆောင်ပေးတဲ့ဣသီလအသက်တာမှာကျွန်တော်တို့အသက်ရှင်ပြီးကျွန်တော်ဆက်သွားရအောင်ကျွန်တော်နေစဉ်အသက်တာကိုဣသီလအသက်တာနဲ့ကျွန်တော်ဖြတ်တန်းရအောင်ကျွန်တော်လူတွေကိုကြည့်တဲ့အခါမှာဣတိယေလအမြင်နဲ့ကျွန်တော်ကြည့်အောင်ကျွန်တော်ရဲ့ဘဝမှာဆင်ခြင်တဲ့အခါမှာဣတိယေလတတ္တနဲ့ကျွန်တော်ဆင်ခြင်အောင်ကျွန်တော်တို့ဖြစ်ခြင်းတဲ့ဘောနဲ့ကျွန်တော်တို့တကယ်ဖြစ်နေတဲ့ဇာတိတဘောကိုကျွန်တော်တို့ထားပြီးတော့ကျွန်တော်ပြင်ဆင်အောင်လို့ဒီကျမ်းပိုက်လေးကကျွန်တော်နောက်ဆုံးကျမ်းပိုက်လေးဖြစ်တယ်ခရစ်တော်နဲ့ဆက်ဆိုင်သောသူတို့သည်ဇာတိပဂတိကို၎င်းဇာတိပဂတိစိတ်များနဲ့အလိုဆန္ဒများကို၎င်းလက်ဝါးကတိုင်းမှာရိုက်ထားကြပြီအဲ့ဒီလိုဇာတိပြတ်သွားဖို့ရန်အတွက်သင်နဲ့ကျွန်တော်နဲ့မလုံနိုင်ဘူးကျွန်တော်ဘာမှမတတ်နိုင်ဘူးလဝါကရံတရားပဲဇာတိပြတ်တဲ့တရားဖြစ်ပါတယ်ဒါကြောင့်ကျွန်တော်လဝါကရံတရားကိုပဲကျွန်တော်တို့အာယုံစိုက်ပြီးတော့မှကျွန်တော်အသက်ရှင်ဖို့အရေးကြီးပါတယ်ကျွန်တော်ရဲ့အသက်တာမှာနော်အသက်တာနှစ်မျိုးရှိပါတယ်ကျွန်တော်ဒီအာဗြဟံမှာအာဗြံကိုအာဗြဟံဆိုပြီးဘုရားသခင်နာမည်ပြောင်းတယ်ယာကုပ်ကိုဣသေလဆိုပြီးနာမည်ပြောင်းတယ်ရှိမုန်ကိုပေတုဆိုပြီးနာမည်ပြောင်းတယ်ရှောလူကိုပေါလုဆိုပြီးမှတွင်စေတယ်ပြီးတော့ဒါဒီဘက်မှာအဖြူနဲ့ရေးထားတဲ့အလုံးကလူဟောင်းဆိုရင်ဘုရားသခင်တစ်ပြင်ဆင်ပေးလူတစ်တတ်တာနဲ့ကျွန်တော်တို့ပြင်ဆင်မှုရှိတယ်ကျွန်တော်တို့ရဲ့အာဗြံတိုင်းမှာအာဗြဟံရှိတယ်ကျွန်တော်ရဲ့ယာကုပ်တိုင်းမှာဣသေလရှိတယ်ကျွန်တော်ရဲ့ရှိမုန်တတ်တာတိုင်းမှာပေတုရှိတယ်ရှောလူတိုင်းမှာပေါလုရှိတယ်လူဟောင်းတတ်တာကလည်းလူတစ်ဖြစ်စေတာကဘုရားသခင်ဖြစ်ပါတယ်အကြောင်းကျွန်တော်ယာကုပ်ရဲ့တတ်တာကိုကျွန်တော်ဆင်ခြင်တဲ့ခါမှာအများကြီးကျွန်တော်ဆင်ခြင်လို့ရတယ်ကျွန်တော်တတကတကယ်လူသစ်ဖြစ်ခြင်းကပဲအဲ့ဘုရားသခင်ရဲ့သဘောဘုရားသခင်ရဲ့အကြံစီဘုရားသခင်ရဲ့နေဆာထာဝရပဒိညာတည်တဲ့တရားကိုပုံမူပြီးသိစေတဲ့ရာဖြစ်တယ်ပုံမူပြီးမှနတ်ရှိုင်းတဲ့တတကိုဥဆောင်ပေးနိုင်တယ်လူသစ်ကိုပဲဘုရားသခင်က
lop pe chin phit de lop pe nai ne a chang chin lo di ye lu the tat tan ne chin lo de ge sin chin ne tat shin lo chin lo de nok ka ba